ရုပ်ကောင်းနံရောဖိုင်းနဲ့ရဲပေါ်များကိုနှလုံးသားလှလှနဲ့ကောင်လေးကနှုတ်ဆက်လိုက်ပါတယ်။အဲ့တော့ဒီတချင်းကအလှဲ့ပါ။အခုကဘသူတို့အလှဲ့လဲဆိုတော့ငါတို့အလှဲ့ပါ။ဖက်စစ်စစ်တက်ကိုကျွန်တော်တို့ကျုံနေအလှဲ့ရကျွန်တော်တို့လည်းဖြစ်နေပါပြီ။တက်ကတော့ပါဖြစ်နေပြီလေ။ပြတ်နေပါပြီ။Yeah.